တရုတ်နိုင်ငံကွန်ရှိပြည်နယ်ပေဟိုင်ပြတိုင်းမှာမကြာသေးမီကထုတ်ပြန်ခဲ့သောရှေဟောင်းသူတေသနရလဒ်များအရရှေဟောင်းသူတေသနပညာရှင်များကပေဟိုင်မြို့ရှင်ဟိုင်းခိုင်ဖူချိန်မြို့နယ်တာဆန်းကိန်ကျေးရွာတွင်စရိယမီတာ9000ကျယ်ဝန်းသောရှေဟောင်းကုသင်းရိုင်းအုပ်စုကိုရှာဖွေတွေ့ရှိခဲ့ကြောင်းကနအူးစူဇန်လီလာမှုအရအဆိုပါကုသင်းရိုင်းအုပ်စုတွင်ရှေဟောင်းကုသင်းရိုင်း200ခန့်ရှိကြောင်း၎င်းတို့ဟာမင်းဆက်60ကာလမှဆွေနဲ့တန်မင်းဆက်ကာလအထိဖြစ်ပြီးသူတေသနတန်မှုမြင်မှာကြောင့်ရှေဟောင်းသူတေသနပညာရှင်များကခံမှန်းကြပါတယ်။အစီရင်ခံချက်များအရ၎င်းတင်ကျိုင်းအုပ်စုရဲ့တည်သားသောလက္ခဏာမှာတင်ကျိုင်းဂူများကိုရှလွန်ပီယန်ဟုခေါ်သောကြောက်တုံးတစ်မျိုးဖြင့်တိဆောက်ထားပြီးအထုသောတင်ကျိုင်းဂူများဟာအုပ်ဖြင့်တိဆောက်ကရှေလျားပြီးကျင်းမြောင်းသောပုံသဏ္ဍာန်ရှိပါတယ်။ဂူတင်ကျိုင်းမှစုဆောင်းရရှိသောအမွေအနှစ်များမှာမြေအိုးကျွေးတဲ့တန်တဲ့စသည်တို့ပါဝင်ကြောင်းသိရပါတယ်။ပေဟိုင်ပြတိုင်းနဲ့ကွန်ရှင်ရင်ကျေးမှုအမွေနဲ့ထိမ့်သိရေးနဲ့ရှေဟောင်းသူတေသနဌာနတို့ဟာမကြသေးမီနှစ်များကဒေတာတွင်ကံယူတံများတွင်ရှေဟောင်းသူတေသနနဲ့စူဇန်လီလာမှုများကိုဆက်လက်လှုပ်ဆောင်လျက်ရှိကြောင်း2021ခုနှစ်ပေဟိုင်မြို့နယ်ရှန်ကျွန်ခန်ကလင်းဝါရင်စတိတ်ချင်းနေဟန်အခြေချနေထိုင်သောနေရာဟူဂျီရှူရီဟန်မင်းဆက်60တင်းကျိုင်းများဝေဟေလိုတန်မင်းဆက်ကာလမြေအိုးဖို့ယူရှင်ဝုစုံနဲ့ယွမ်မင်းဆက်ကာလအပြက်အစီများလန်ကန်းကောင်ဝေဟုမင်းမင်းဆက်ကာလမြေအိုးဖို့မူရန်တန်ရှင်မင်းဆက်ကျွေးအိုးဖို့စတဲ့ရှေးအောင်အပြည့်အစီနေရာ10ခုကျော်တွေ့ရှိခဲ့ကြောင်းသိရတယ်လို့စင်ဝါသတင်းဌာနကဖော်ပြထားပါရဲ့ရှင်